飘撇电视卡片你家断了哈达，一家我家鸭蛋肉嘛断了哈，表选技能万秒你家断了哈达，哈达哈达断了哈达，三的地推一家莫家断哈达。မပြီးပါဘူးဗျမပြီးပါဘူးဗျ ဘာလို့မခေါ်လာလဲပြောဘာလို့ခေါ်လာလဲပြော ဟိုကျွန်တော်လမ်းထွက်လာကြောက်လို့အဖေါ်ခေါ်လာပါဗျ ယောက်ျားဖြစ်ပြီးပလိပလိုက်လာပြောမနေနဲ့လမ်းနေခေါ်ရယူပိုက်တယ်မလားကျန်အတူယုံတယ်ကိုကျင်းသားနေခေါ်လာတဲ့ကောင်ခန္ဓာကိုယ်ရက်တာကြီးနေတာမိမ့်မိုင်လိုပဲပြည့်ရတယ်မလုံးနေရပဲပြောဘယ်နဲ့ကြွေးနေပြီမလဲငါတို့ညီမနှစ်ယောက်စီကနှလုံးသုံးလုံးဘောလုံးကျွေးတွေယူပြီးတော့မဆက်နိုင်လို့ငါတို့ကြော်ရမှာမတောင်းပြကျွေးငါတို့ကျဲဘယ်မှာလဲဟုတ်ကျွန်တော်မနေ့ပြန်တရားဘယ်နဲ့တိတ်တာဟုတ်တရားပါလေတရားပါလေ ငါတို့အကျွေးမပေးရင်နင်တိုက်ရပြန်နော် ဟုတ်ကဲ့ဟုတ်ကဲ့ မနေ့ကပဲနင်အသက်ပြောက်မှာနော်ကိုတော့ ဟုတ်ကဲ့ သွားတော့လည်းပြောနေအောင်တောင်းလေဟေးချင်းစိုးတွေငါတို့ဘာအောင်မနေလားမသိဘူးဟာ ဒင်းတို့ကကြောချင်တာအိုင်မထိုင်နိုင်အောင်ကြက်တော်ဆိုတဲ့ကအဲ့ကောင်ငါ့ကိုရှောင်းနေတာကြာနေတပတ်လောက်ရှိနေပြီအဲ့ကောင်သွားဟုတ်ကဲ့ ဟဲ့အကောင့်စီကပတ်စံတွေကိုရအောင်တောင်းခဲ့နော်တကယ်လို့မပေးဘူးဆိုရင်အကောင့်ဒီကိုခေါ်ခဲ့သွားနင်သွား မရေရက်ပြန်ချိန်နေတယ်အဲ့ကောင်ခါလေးချော့လိုက်ပြီးရော နေရလဲပတ်စံများဘယ်လိုလုပ်မလဲ စိတ်လို့လေ စိတ်တူရင်ပတ်စံရအောင်ယူရမယ်လေနင်နားမလည်ဘူးလားဒါတော့ငါတို့ကသူတို့စီမှာရစရာရှိနေပြီ မမနှလုံးရွတ်တစ်ခုလည်းမဟုတ်ဘူးအတိုးတွေရောမမ အေးအဲ့ဒါတွေကိုငါသိလို့ပတ်စံရအောင်ရေးကြည့်ရလေနင်ဘာသိလို့လဲတစ်သိရှိရင်ရှင်းမယ်နဲ့ နေဝင်ပြောကြည့် ရှင်းဝင်ပြောလို့ရမှာ အေးသမီးတို့ကြည်ရတာလဲပူလောင်လိုက်တာအေးတခုတော့ပြောအောင်မယ်သူတို့ကိုမိတ်ကလေးဆိုတာသိတာ ဖေကအဲ့ဒါပြောမှပဲဖြစ်တော့မှာဖြစ်ရဲ့ဟိုသမီးရှင်းပြမယ်နော်မင်းနော် မပြော ဒီမှာယောက်ျားသားရေလို့ဘူးမှမရှိဘူးလေဖြစ်ရဲ့အဖေကလည်းယောက်ျားသားဆိုပေမဲ့တက်ကြီးနေပြီသမီးတို့ညီမနှစ်ယောက်နဲ့ပြီးတော့သမီးတို့လုပ်နေတဲ့လုပ်တွေကနှလုံးသုံးလုံးတွေဟိုအတိုးပေးတာတွေဘုံလုံးကိစ္စတွေနဲ့ဆိုတော့တော်တော်များများသမီးတို့ကြောကျင်ခွကျင်ကြတယ်ဖြစ်ရဲ့ဒါတော့မှပဲသမီးတို့နောက်လိုက်ပြီးခေါ်ထားလို့သူတို့တော့မှပဲဖြစ်ရဲ့သမီးတို့ပေးနေကျွေးနေလို့မဟုတ်ရင်သမီးတို့ထပ်ပေးတဲ့လူကြီးကိုသူတို့ရှိရင်သွားရင်တော့သွားအောင်မှာသမီးတို့မိန်းကလေးဆိုတာလည်းသိပါတယ်ဒါပေမဲ့သမီးတို့လုံးနေတဲ့အလုံးနဲ့လာရုံးညီထွေးဖြစ်အောင်လို့ကိုမိန်းကလေးစိတ်ဖြောက်ပြီးတော့ယောက်ျားလေးစိတ်ကိုတင်းသွင်းပြီးကြားဖြစ်အောင်လို့နေနေတာဖြစ်ရဲ့အဲ့လိုမှမဟုတ်ရင်သမီးတို့ကြောမဲ့ခွင့်မလို့ဒီပုံကြီး ဖေးရဲ့ဘာမှစိတ်မပူနဲ့တပည့်တို့အလုပ်ကိစ္စကိုတို့နိုင်တယ်ဟုတ်ပြီလားအဖေသာနေကောင်းအောင်လေဩအဖေစိတ်တော့ရတယ် အေးဆေးဆိုလို့အဖေတောက်နေတဲ့ဆေးကကုန်ပြီကွာဟိုဒီမှာဘာဆေးနေမလဲဆိုတာဘာ ဟောဖေတို့ဒီမှာသမီးဝယ်လာပါတယ်ဖေရဲ့အဖေတောင်းနေကြ Omega 369အဖေတို့မြန်လိုအပ်လို့လိုက်တာလေဖေရဲ့ဒီစင်ကတနေ့တစ်လုံးပုံမှန်တိုင်းအောင်လေအဖေတို့ကိုခန်းစနစ်ကောင်းတယ်အဖေကိုခန်းစနစ်ကောင်းတယ်ဆိုလို့ချင်းချားရောဂါတွေဝင်မလွယ်တော့ဘူးပြီးတော့အဖေကနှလုံးရောအုံနောက်ရောလက်စီတော့လည်းထောက်ကူပြုတယ်ဖေရဲ့အဲ့တော့တောက်ပါဖေဒီမှာလည်းကြောက်တာ အေးပါဟုတ်ပါပြီအဖေစိတ်တော့ပုံမှန်တောက်နော် အေး ဘာလို့သိလဲဖေ နေတော့ပါဘူး ကြည့်ရပဲ ခိုင်းနေလို့ခိုင်းတော့ရေးခိုင်းတော့ ဟုတ်တယ်တော့နင်ကမတွေ့ရဘူးကြာရောဖေးကောင်းတယ်လေငါ့ကောင်တို့လိုက်ချလိုက်ကြတာချီတီကိုတိုးနေတာပဲကော်ဖီတောက်လားထမင်းတောက်ပြီလား ကျွန်တော်ဟာ အဖေဟိုကလေအဖေ
ဖေဆေးလေးတောက်ပြီးတော့နည်းနည်းပါးပါပုံမှာသွားနာလိုက်ပါလားဖေ ဒီပါဒီပါဒီပါ ဖေဖေတော့ အေး နားလိုက်တာအဲ့ဒါ ဘာလို့ဆို လာပြီးတော့ပဲတော့မရှိတော့ပါဘူး နေယူတော့အဲ့ဆောက်ထိုးလားချီချီနေငါ့ကိုရှာပြီးပေးရမှာလေ ။ပြောရင်လူကြီးစီမပြီးတော့ပါဘူး။ဘိုင်း ညကတိုက်နေတာနော်ဘာမှတားထားလို့ကြာ ဘယ်မှာလဲတော့ဒီကမရှိသေးလို့ပါဘူး အဲ့ဒါလုပ်ခဲ့လေငါ့ကို ။ဒီကတော့ပြီးပါတော့ပါဘူး ထိုင်တန်းမှာဒီမလေးကလည်းစောက်ပေါ်တွေမပြောနဲ့အော်စောက်တာပဲလို့ပြောမှာဟမ် ။ဒီကတော့ပြီးပါပါဘူး စောက်ပေါ်တွေမပြောနဲ့ဒီလောက်ကုန်တွေမစောက်နိုင်ဘူးလက်နဲ့လို့ကျင်မလက်နဲ့လို့ကျင်နဲ့နားလေလား ။နားလေးပါနားလေး လက် ပါ နဲ့မရလို့တော့ဒီဘုရားနေတွေးထားလိုက်နော် ။ သိရနော် သိပါဟုတ်ကဲ့ စောက်ချက်တည်တုံးနဲ့တော့ရေဘော ဒီကဒီလိုမျိုးပြည့်တယ်လို့တက်လိုက်မယ်နော် တဲ့လာလေ ဟာဒီမြတ်တနေ့ကနေနေဆိုတော့လေအဲ့ဒါအရင်နေ့တွေကထိုးထားတဲ့နှလုံးဘူး လူရင်းကိုပြော ဟောနှလုံးဘူးလာပေးတာပါမတသိန်းကျွန်တော်အပတ်စီနော်ထိုးတဲ့နှလုံးဘူးတွေပေးတယ်နော်တနေ့မှလည်းမပြတ်တယ်လို့အပတ်တိုင်းလည်းမပြတ်ဘူးဟုတ်တယ်မလားမမိုးစုမြတ် ။ဟဲ့။မင်းဘလို့ခေါ်လိုက်တာ။မင်းဘလို့ခေါ်လိုက်တာလဲလို့ရိုးသေးခွန်းဟဲ့။ရိုးသေးခွန်း။ရိုးသေးခွန်း ကျွန်တော်အဲ့ဒါပုံမှန်လာပေးတယ်နော်အန်နီမူမူအန်နီစုမြတ် ။ဟဲ့။ဟုတ်လား ဘာလာမိုးလေးဘာလာတရားရုံးဒီကလည်းအားတယ် ။ဒီစားကော။မိုင်းမူ။မိုင်းစီ ဟုတ်ကဲ့ဟုတ်ကဲ့မိုင်းမမမိုင်းစုမြဟိုထိုးတဲ့နှလုံးအကျွေးတွေတဲ့တော့တကားမှကျွေးပြီးအလာပေးရတော့ဟော ခေါ်ပြောလေးဒီကားတယ် ဟောဟော ဟောရကြောင်းလို့ ဟုတ်ကဲ့ ဟောနဲ့ဟာဟုတ်နေတော့လေလာကွာ ပုံမှန်ပေးလဲအလောက်ခါ ပြောပါ မကျင်တော့ဘူးဗျာကျွန်တော်လုံးဝမကျင်တော့ဘူးကျွန်တော်လှုပ်သွားတာကျင်ဟာကျွန်တော်ဘာတွေကိုနင်းခံရိုက်သွားတာကိုတို့ကျွန်တော်တခုခုတော့လှုပ်ပြီကျွန်တော်တခုခုတော့လှုပ်ပြီ ဘာလုပ်ပြရအောင်အကျိုးလားကံ အသေးလားဘယ်နှစ်ချက်ချုပ်ပေးရမလဲအေးငါတို့လှုပ်ပေးပြီးသွားရင်တော့မင်းပိုက်ဆံပေးဖို့မနှမျိုးနဲ့နော် ဟာမနှမြောက်အဓိကကျွန်တော်လက်စားပြန်ချင်ရင်ကျွန်တော်ကျင်းတတ်တယ် ဘာလို့လဲ ဟာဘသူရှိရမှာလဲမိုးမိုးနဲ့ဆုမြတ်ပြီဗျာ မင်းပြောလိုက်ပြောနေစရာမလိုဘူးလေဒီမှာတိုင်တော့ပျောက်သေးတာမဟုတ်ဘူးလက်မခံနဲ့ မင်းပြောလိုက်စမ်း လက်မခံ ဟဲ့အောင်မင်းသွားတော့ရ အဲ့ဒါဆိုအစဉ်ပြေသွားပြီပေါ့နော် အာမင်းသွားတော့လို့ပြောရင်မင်းနားမလဲဘူးလားဒီမှာဒဏ်တော့မကျက်သေးဘူးကွာ မင်းမသွားဘူးလားမင်းမသွားရင်တော့သွားတယ်ကွာသွားဒီကေတော့ကွာ ဟောဒီကောင်လေးဘယ်လိုကောင်လေးလဲကွာလှုပ်စားတော့လူမိုက်လှုပ်တယ်မင်းတော့မလုပ်နဲ့လုံးတဲ့ကောင်ငားမယ် မင်းအဲ့ကိစ္စကိုဘယ်လိုရှင်းမယ်လို့စိတ်ပြီးသား အေးငါအဲ့ကိစ္စကိုမရှင်းတယ်လို့မင်းရှိအကြံဉာဏ်ရမလားဆိုပြီးတော့မင်းကခေါ်လိုက်တာပေါ့ကွာဦးကလည်းကွာငါလည်းပေါက်မလားဆိုပြီးတော့လိုက်တာကွာတောက်လျှောက်လွဲတာဒီကြားတဲ့ဘောလုံးပွဲလေးပါထပ်လောင်းလိုက်တော့အကြံပါသွားတာပေါ့ရှုံးတာကွာငါအတင်းတောက်လျှောက်ရှုံးတာ ဘယ်လောက်ပါတော့ တိတ်များတော့မဟုတ်ပါဘူးကွာ15သိန်းနဲ့ပေါ့ မင်းက15သိန်းတော့ကွာဘယ်လိုရှင်းမလို့ဘယ်လိုရှင်းမလဲမလီ အဲ့ဒါငါမရှင်းတယ်လို့ကွာမင်းကိုလမ်းခေါ်ပြီးတော့အကြံဉာဏ်တောင်းတာပေါ့ကွာပြီးတော့ငါမပေးနိုင်တာလဲနှစ်ပတ်ရှိပြီရှောင်းနေတာနောက်ဆုံးဘလို့ပြောရမှမသိအောင်နဲ့မင်းကလမ်းပြီးတော့အကူကြီးတောင်းတာပေါ့ပြောမင်းကပတ်စံ15သိန်းလောက်မရှိဘူး ဟောအဲ့လောက်ထင်ကြီးတယ်ဟလား15သိန်းဘယ်လိုရှိမှာလဲငါမင်းကိုအစောကြီးတည်းပြောတယ်အဲ့ညီမကြောင့်တဲ့မပတ်သက်ပါနဲ့လို့ပြောတယ်မင်းကလေသလားမင်းအလုပ်တာမလုပ်ချင်တာလောင်းကစားကြတော့မင်းကတိတ်ဝါသနာပါတယ်ဟလားဟမ် ငါ့ကိုရည်တီးတီးစကားကြီးမပြောသင့်ပါနဲ့ကွာငါအရင်ပတ်တည်းကထိုးတော့ကွာမင်းကလည်းအပတ်ရှင်းဆိုတော့ဒီကြားထဲမှာ3ခါလောက်ကပေါက်တယ်ကွာ3ခါလောက်ပေါက်တဲ့ခါတော့အရင်ကြည့်တဲ့ပြင်ကိုစားတောက်ရတယ်ဆိုပြီးတော့ငါထိုးတာအခုကငါထိုးတဲ့အကလေးကတောက်လျှောက်ပါတာကွာ ရနေတယ်ကတော့ပြုံးနဲ့စားနေတယ်ပေါ့မင်းကမင်းကိုမင်းအခုတတ်မှတ်လိုက်မင်းကိုမင်းသေလူလို့မင်းတတ်မှတ်လိုက်တော့ဟာဘာမှမတတ်ဘူးမင်းကိုသေလူတတ်မှတ်လိုက်ဟုတ်လားရှာလဲဟဲ့ကွာ ကျွန်တော်ဘယ်မှမသွားပါဘူးရှိတယ်ဒီမှာပဲဘယ်မှမသွားဘူး အိမ်ငါကြီးပိတ်ထားလို့လေ ဟိုအိမ်တွေကပိတ်တယ်ဆိုတာဟ
တခိုးတွေပါလာမှသူတို့ပိတ်ထားတာ ဟိုဟာ ဒါကျွန်တော်တကယ်ချင်းပါပေါက်ပေါ့ အေး ဟုတ် လိုက်ခဲ့ ဟိုကျွန်တော်နောက်နေ့ကျမှ မင်းလိုက်ခဲ့ဦးလို့ပြော ဟုတ် တမင်းထိုင် ဟုတ် ဖာ မင်းကငါပြောတယ်အဲ့ညီမနှစ်ယောက်နဲ့မပတ်သက်ပါနဲ့လို့မင်းကအခုတေလူဖြစ်ပြီငါစောင့်နေမယ်တကယ်ကြီး တာမလုပ်ပါနဲ့ဗျာခင်ဗျားတို့ကလည်းကျွန်တော်လည်းလိုက်နေတာပဲဟာယူ မင်းကတားမလုံးနဲ့ပြောတာအိမ်မှာဒေါသမီးတောင်းနေပြီအိမ်ညရင်မင်းကအမုံကျိတ်ခံရမှာ ကျွန်တော်လည်းပြေးဖို့ကမ်းဖို့ရှာနေတာမိုးနဲ့လေနေဆိုတော့အဆင်မပြေလို့ပါဗျာ ဘာရှာတာဘာရှာတာလဲဘာရှာတာလဲဟမ်မင်းရှာတာပြက်တယ်နော်ဆော့ ရှောက်ညံ့ရှောက်ရှောက်ကွာသွားကွာ ဟော အေးငါနစ်ပတ်စံမလို့ကျင်တော့ဘူးမလို့ကျင်တော့ဘူးအေးတခုပဲငါလိုချင်တာကိုရဖို့အတွက်မနေ့ကနေ့စဉ်ငါလာခဲ့ တာမလုပ်ပါနဲ့ခင်ဗျားတို့တော့လမ်းပါဗျာလောက်လာတာဗျာ ရှောင်းလိုက်လား မဆောင်ပါဘူးကျွန်တော်အိမ်မှာပဲရှိပါတယ်ကျွန်တော်ဘယ်မှလည်းမသွားဘူး ။အော်အိမ်မှာဆိုတော့ငါအိမ်ကိုမလာနိုင်တာ။အိမ်မှာပဲရှိရဆိုတော့ဘယ်နဲ့ပဲရှိ။နှစ်ပတ်ရှိပါရဲ့နော်။နေပါဦး။နေကအဲ့ဒါငါ့ကိုဘယ်တော့ပြပါ။ပြောလိုက်လို့ရှိရင်ဗါတဲ့လေကြီးမိုးကြီးနဲ့ပတ်စံမှန်အောင်ပေးတယ်နော်။မှန်အောင်ပေးတယ်နော်တဲ့။အခုနှစ်ပတ်တော့ရှိပါတာမင်းငါ့ကိုပဲရှင်းပေးမှလည်းပြော ဟိုကလည်းဘောလုံးဝဲကြီးတားထီသွားတယ်အဲ့ဒါတော့အဲ့မှာနည်းနည်းငွေမောက်များသွားတာပြီးတော့မိုးနဲ့လေနဲ့ဖြစ်နေတော့ဒီအပြင်မှာပတ်စံရှာမရတာနဲ့ ။မိုးနဲ့လေဆိုပြီးရှော့လို့လေမိုးနဲ့လေဆိုပြီးရှော့လို့လေ။ရှော့လို့လေ ကျွန်တော်လည်းဆော့ပြီးတော့လုံးဝပဲပြန်ရလို့ရလို့နဲ့လိုင်းလိုက်နဲ့နှစ်ပတ်သာဆိုတော့ အခုနှစ်ပတ်ဆောင်15သိန်းဖြစ်သွားပြီ။အဲ့ဒီငါဘယ်တော့ပြပါလဲ ဒီကောင်ကျွန်တော်လည်းရှာနေမှာ ။ရှာနေတဲ့ဆိုတော့ငါမလို့ချင်း။နေငါ့ကိုဘယ်တော့ပေးမှလဲဆိုတဲ့စကားကိုလည်းငါလို့ချင်တာ။ဟုတ်ပြီလား နည်းနည်းလေးချိန်ပြီး ။အဲ့ဒီနေ့လည်းပြောဘယ်နေ့လဲ။အဲ့ဒီရက်ကိုတိတိကျကျဟာပြောဘယ်နေ့လဲ ပြေးဆောင်လာမှာနည်းနည်းတော့ပဲဆောင် ။ဘာ။နေ့နေ့ ဒီဟောကလည်းနည်းနည်းများနေကွာ ။အော်သူခေါ်နေ့နေ့။ဟာနေ့ဟာဒီတစ်ဆက်ပြပြောတတ်တာမလားရှာလို့ရှိရင်ရှောက်မပြောပါဘူးနှစ်ပေါ့ ဟာနည်းနည်းပါအဲ့နည်းနည်းလို့ကျွန်တော်အဲ့ပတ်စံစားကားကျွန်တော်ချောင်းပြီးပါ အဲ့တော့ဒီဆက်လိုက်ပါဆက် ကျွန်တော် ညီလာနည်းနည်းညီရဲညောင်လေနှစ်ပေါ့ အဲ့နည်းနည်း နည်းနည်းဆောင်ရ ဟာနည်းနည်းလေးပါရောက်ချောင်းပြီးပါမယ် မိရဲမောင်ရဲညောင်ရဲလေးတော့ရဲအော်စောက်ရရမှာဗောရဲဦးပြရှာတော့ရှာတော့你小偷都表你，小偷，偷你了，小偷都表你，偷。不然呀，猜我哪天的？哎，反正太多钱的，马不讲的，那天马不讲的，这他妈要要逻辑我们那才要钱的，哦，我的，我那个东东干嘛呢？跟我上不去的，把别的东西。哦，这种那个出卖东东有，哎，处理那个老土啊嘛，我在大家都在哎呀，我们把那个要下去吧。哦，你也是，人追了我们这里要拍多钱的啦。下来，下来，我对呀，赶紧拿出来，公司里这个人，等会儿拿回来，这等再对，多少？加一下。我这种本来是哪个？你讲啊，哎，人追不上去的。上哪里？哦，我搬来了，晓得。我背来的。那就要。OK OK。下来，你觉得怎么办？再见了。 OK。走。သွားတော့ သွားလို့ OK 好了。ဟာ
တွေစားပြီးအဲ့လိုဆက်လာတာ မင်းပတ်သက်ကိုပိတ်ထားတော့ကွာပူရတာစားလာမဟုတ်ဘူးကွာ ဘာလို့လဲလို့လားဆို ဟိုကြီးမောရှောင်းတော့ခိုင်းပြီးတော့သလိပ်မီနဲ့ထိုးတယ်ဘူးတော့ကွာ တော်တော်ချင်းနေစိုးနေတာအဲ့ဒါဘလို့ချင်းနေဖြစ်သွားလဲ လူစီတွေပြမှာတော့ကွာအဲ့ပတ်သက်နေဦးတဲ့မနေ့ကပြန်ဆက်တယ်မဆက်ရင်လည်းသူတို့ညီမကြောင့်သိမယ် ဟာမနေ့ပြန်ဘလို့လုပ်မလဲမနေ့ပြန်ဆိုတော့မင်းကလေ ဘယ်လိုလုပ်ရမှာတော့ကွာမနေ့ကပေးရမှာဆိုတော့ဒီအိမ်ရောက်မေးလိုက် ဟောဒီရောက်လို့ရမလားဒီကမင်းမှမဟုတ်တာမင်းကငားနေတာလေ အဲ့ဒါငါရောက်လို့မရဘူးလား ဟောရောက်လို့မရဘူးဆိုရင်အဲ့ညီမညောင်လည်းပတ်သက်တဲ့ကိစ္စမှမင်းသာရှင်းတော့ငါတော့ပြန်ပြီ ဟုတ်ကူကြီးပါဦးကွာမနေ့ကပေးရမှာ ရတယ်ခုနကငါမထိုးခံလိုက်ရတော့ကန်ကောင်းနေမှာသွားပြီတကယ်ကြီး thank you အဘောအနာတာကွာတောက်တော့မလွတ်လွတ်လပ်လပ်မခောက်အောင်လူကမလေးကွာအကွာရှောင်းစလိမီနဲ့ပဲထိုးတာဘယ်နဲ့မှမပေးဘူးဆိုတာနဲ့ထိုးမှာတဲ့အာရောက်ပြီးခောက်မိတယ်ကွာသမင်းသားလေးပတူအောင်သဘူးသမင်းသားလေးဟတူအောင်သဘူးသမင်းသားလေးပတူအောင်သဘူးကဒီရောက်နေတာအောင်သဘူးကြီးသမင်းသားလေးပတူအောင်သဘူးဟေးအောင်သဘူးHey, mo, tu ya win, oh, tamina le, betu, zabu. မဖြစ်ရလေငါတကယ်ကြီးဒီကောင်အချွေးမပေးနိုင်ဘူးယူသွားပြီဖြစ်နေ ဟာဒီကောင်ယူရတယ် သေစားလို့လားအေးဘလို့သေလဲ တေးကြတယ်မမကြီးကျွန်တော်ကိုယ်တိုင်တွေ့ခဲ့တာ ဟာယူရပြီဆိုတော့လက်တက်နိုင်ပါလေသူပြန်ပေါင်းတဲ့ချိန်ပြီးစောင့် ဒီနေ့သူ့ပတ်စံတွေငါတို့ရမှာနော် ဟုတ်တယ်ဒီကောင်ဒီနေ့အကျွေးတွေအကုန်ပေးမယ်လို့ပြောထားတာမကြီး မတေချာမတေချာသွားကြည့်အောင်မိုင်လို့ အေးပေါ့ရှေ့အောင် သွားကြည့်မယ် တေးကြတယ်လို့မမလေးကလည်းကျွန်တော်ကိုယ်တိုင်မြင်ခဲ့တယ်ဗျာအဲ့ကောင်ယူပြီးတော့တလန်းလုံးလိုက်ကနေတာ တေချာမနေပိုင်းရောလာမမသွားမယ် ဟဲ့ဟာတယ် လမ်းကြရင်ပြောပြမယ်မမရ ကဲဟဲ့ အားလို့ဒီ ကာကြီးမောင်းနေတဲ့အတူတူစောမယ် အားလို့ဟိုင်းဒီကယူရလား အေးအေးရတော့လို့ တက်နိုင်လေယူရတယ်ဆိုတော့လေမိုင်းလို့ရမယ်ပတ်စံနေများတော့ဘူးပေါ့ကြရိုက်ပြန်ရင်လေအယူနှိမ့်ဆက်တယ်သူတော့ပြဿနာတက်တယ်အဲ့မိုင်းလို့ရမှာမလား ဟာ15တယ်တတ်ထိုးတာတောက်တယ်မမတက်တယ် အသက်တက်တယ် အဲ့တော့တော့ကန်ရမှာပေါ့ ဟာပါတော့လူလေလူပဲသဘောထားလိုက် မလေးမကြီး ဟာရော အုံးလုံးပတ်သွားပြီဗျ ဟာတယ်ဟာတယ်အဲ့တော့ အဲ့ကောင်ထိုးထားတဲ့ခွန်ရှင်လေး တော့ပတ်ချတာလားနေရလဲ ဟိုတသိန်းမို့တော့ထိုးထားတယ်မကြီး ဒီကောင်ကယူသွားပြီဆိုတော့အသက်သိန်း900ရော ဒီပါရီတော့ပါပြီပေါ့ ပိုက်ရက ဟုတ်သုံးလုံးကခွန်ရှင်လေးထွက်သွားတာဟဲ့လားဒါဆိုကျွန်တော်ပေါက်ပြီပေါ့သိန်း900တော့ဟောကျွန်တော်ပေးစာရှင်23သိန်းအဲ့ဒီ23သိန်းဖြတ်ယူပြီးတော့ကျွန်တော်မကကျွန်တော်ပြီးတော့ ဒါဆိုနေရမယူပေါ့ အဲ့ဒီမစားပေးရမှာဆိုတော့ကျွန်တော်တက်ယူကြအောင်ဆောင်နေတာဘယ်ရယူရပါကျွန်တော်မယူ ငါသိတယ်နင်းအဲ့လိုအယူကွက်တွေနင်းမယ်ဆိုတာကိုသိလို့
ငါအမနဲ့ငါတို့ကတိုင်ပင်ပြီးမြို့ဒီလိုဝင်စင်ထားတာဟဲ့သုံးလုံးထွက်ဖို့ကလေ15မိနစ်တောင်လိုသေးတယ်ငါတို့လေအကျိုးပါ အဲ့လိုအလုံးမတော်သေးဘူးနော် မသိဘူး အဲ့လိုကျွန်တော်ယူကြည့်အောင်ပြန်လာလိုက်အောင်ပါ ဟာတာဟာတာတွက်လက်ဟာတာဟာတာဟာတာတွက်လက်ဟာတာဖြောပြတင်ဆက်ကပြနေကြတွက်လက်ဟာတာရီချငိုကြရတန်ဆုံးမတွက်လက်ဟာပျော်ရွှင်ကြည်နူးဝမ်းမြောက်နေကြတွက်လက်ဟာတာဟာတာဟာတာတွက်လက်ဟာတာစမ်းသစ်တီထွင်ရီချမောကြတွက်တွက်ဟာတာ